မင်္ဂလာခါပေးစီစဉ်ကနေကြိုဆိုလိုက်ပါတယ်ဗျကျွန်တော်ကတော့ထိုက်အောင်နေဖြစ်ပါတယ်2023ခုနှစ်နိုဝင်ဘာလ12ရက်နေ့အတွက်တရက်စာမင်္ဂလာခါပေးစီစဉ်ကိုတဲရော့ကတ်ဒီနဲ့နမိတ်ဖတ်ပြီးတော့ဟောကြားပြီးတော့မှာဖြစ်ပါတယ်ဗျဒီလိုလေးမျိုးမှာတော့ကိုဘွားမှာရှင်ရွယ်သားတဲ့လုပ်တွေရှိရဆိုရဲတင်းတာလုပ်ပါအင်းလိုက်အားလိုက်တာလုပ်ပါလောကကိုချွေးကြော်ပြီးလုပ်ပါမိသူတို့တယောက်နဲ့မှတိုင်နေကြမလို့ညီနိုင်နေကြမလို့အဲ့တိုင်းအားတိုင်းလို့ဖြစ်မယ်အောင်မြင်မဲ့နေ့တစ်နေ့ဖြစ်ပါတယ်။နိုင်ငံခြားသွားဖို့ရည်ထားတဲ့သူရဲတင်းတာသွားပါ။လုံမတိတိစတဲ့တီထောင်မဲ့သူရဲတင်းတာလုပ်ပါ။လုံတိလုံရခြင်းအိတ်တိဝင်ခြင်းတွေကြုံရတဲ့နေ့တစ်နေ့ဖြစ်ပါတယ်။အိတ်စားပစ္စည်းရောင်းဝယ်လုပ်ငန်းအကျိုးဆောင်လုပ်ငန်းဥပဒေအကျိုးဆောင်လုပ်ငန်းအိုးလုပ်ငန်းအုပ်လုပ်ငန်းဒါတွေလုံရင်ပြပကောင်းသောနေ့တစ်နေ့ဖြစ်ပါတယ်။ကိုဦးဆောင်ပြီးတော့လုပ်ပါမယ်အလုပ်ဒီအုပ်စုလိုက်အတင်းလိုက်အဖွဲ့လိုက်လုပ်ပါမယ်လုပ်ငန်းကြီးအောင်ပြင်မယ်ဖြစ်ထုံးမယ်ဗျ။တွားတင်တဲ့ရက်ဒီတာလက်နေရက်ဒီကိုညွန်ကြပြဆိုရမယ်ဆိုရင်တော့အရှိတောင်ရက်ကိုတွားခြင်းအဖြစ်လက်လာပါလိရှင်မယ်ငွေတွေဝင်ပါပဲဖြစ်ပါတယ်။မတွားတင်တဲ့ရက်ဒီတာရှောင်ရှားတင်တဲ့ရက်ဒီတာတွေကိုညွန်ကြပြဆိုရမယ်ဆိုရင်တော့အရှိမြောက်ရက်ကိုတွားခြင်းကိုတော့လုံးဝလုံးဝရှောင်ခြင်းတင်တဲ့နေ့တစ်နေ့ဖြစ်ပါတယ်။ဒီလိုနေမျိုးမှာလက်ကြီးကလာနေနဲ့ဝတ်ဆင်ခြင်းနဲ့ဆိုရင်တော့အဖြူရောင်တွေ၊နက်ရောင်တွေတွဲဆက်တာနဲ့ဘလက်ရင်ခွက်ကာလာတွေဝတ်ဆင်ခြင်းအားဖြင့်ကိုယ့်ဘက်ကနေကံတာစီရမယ်၊ကံခွင်လန်းကောင်းရမယ်။ကိုပြောတဲ့စကားတွေအောင်မတစ်ဖက်ကကိုယ့်ဘက်ပါလာမှာပဲဖြစ်ပါတယ်ဗျာ။ဒီလိုနေမျိုးမှာဒီချိုးကံစမ်းခြင်းနဲ့သူတွေအတွက်ကတော့3003အတွဲလိုက်စတဲ့ ठी ကိုထိုးခြင်းအဖြစ်ထီစုခြင်းနဲ့တိုးစေနိုင်မှာပဲဖြစ်ပါတယ်။ဒီလိုနေမျိုးမှာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိမိတမျိုးညွန်ကြားပြဆိုရမယ်ဆိုရင်တော့ဝိဇ္ဇာသာနာတမေတော့အောင်ပြီဝိဇ္ဇာသာနာတမေတော့အောင်ပြီဆိုပြီးတော့တနည်းကိုပဒီ၃ဘက်စိတ်ကမှာပဲဖြစ်ပါလေဗျဒီလိုနေမျိုးမှာမွေးဖွားတဲ့နေ့နဲ့တာသမီတွေစိတ်တဲ့အကောင့်နဲ့လူပွားအကောင့်နဲ့ခေါင်းဆောင်ကြီးဖြစ်မယ်နေရာတကာမှာဥစ္စာလုံးနဲ့စိတ်ရှိတဲ့စီရေးအုပ်ချုပ်ရေးကျွမ်းကျင်တယ်သူတို့ရဲ့ဘဝမှာအထက်လူကြီးလူတရားအောက်လက်ငယ်သားလေးစားအောင်နေတဲ့နေ့နဲ့သာသမီတွေဖြစ်တယ်။ရောက်ရှိနေတဲ့အစင်တန်းလေးပြရတယ်ဘရောမှာကြောင်ရဲတင့်တင့်မှုမရှိဘူး။အစင်တာဝရအောင်မြင်ဖို့တိုးတက်ဖို့ကြီးပွားဖို့ချမ်းသာဖို့အမြဲတာဝရကြိုးစားနေတဲ့နေ့နဲ့သာသမီတွေဖြစ်ပါတယ်။ဒီလိုနေမျိုးမှာမိမိတို့အတွက်ရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့မယ်ဆိုရင်တော့စွန့်ကန့်ကြွတဲ့ဖုန်ကြီးကိုဘဲဥကြော်လောင်းလို့ပြီးတော့ကိုပြစ်ချင်တဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်ကြည်နဲ့အသေးစိတ်အတန်ထွက်ပြီးတဝါကြီးဆူတောင်းပါဗျာဒီလိုနှမျိုးမှာမိတို့အတွက်ရေးကြည့်တဲ့ရောင်းကုန်ပစ္စည်းတွေအများဆုံးရောင်းထွက်ခြင်းနဲ့ဆိုရင်တော့ပေါင်မုတ်ကြီးကြီးတစ်လုံးနဲ့ထိပြီးတို့ပြီးခောက်ပြီးဆူတောင်းပါဗျာဒါဆိုရင်တော့ကိုရောင်းခြင်းတဲ့ပစ္စည်းတွေဟာတည်တည်တတ်တာဖြင့်မြင်မြင်နဲ့အများဆုံးရောင်းထွက်သွားတာကိုမျက်ဝါးတင်တင်တွေ့မြင်ရမှာပဲဖြစ်ပါတယ်ဗျာဤနေ့ရဲ့ဤချက်နေစပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများသည်လည်းအောင်မြင်သည်တဲ့အောင်မြင်ခြင်းတိုးတက်သည်တဲ့တိုးတက်ခြင်းသည်မဟုတ်ချမသိဖြစ်ပါစေတည်းတွားလန်းတာလူတော်အလန်းဖြောက်ပါစေတည်းဘေးပြာဝေးကွာပါစေတည်းမိုးစံပတ်ပတ်ပါလန်းဖြာနိုင်ပါစေတည်းအောင်စေပိုင်စေနိုင်စေခိုင်စေလို့ကျွန်တော်ထပ်အောင်နဲ့လူကြီးမင်းတို့အားဒီနေရာကနေစူတောင်းမြစ်တာများလှိုက်လိုက်လေလေပို့တာလိုက်ရကြောင်းပါဗျာအခက်ခဲတွေကိုအများဆုံးဖြေလည်ခြင်းလေဆိုရင်တော့နေလ application ရဲ့နေလ online